Còn bí để mà practice task, perform calculations on data rồi đấy. Đó, thì practice của lời ảo. Tu thêm mà name groups of data, thì nằm mẹ nè bật tết đấy. Đó, bài lý đó ảo, em mà create names rồi vào phụ cụ dù bà rồi đó, thì mà create names rồi thì tab, sorry, thì files for practice task của tab a tết thêm mà tết hả. Đó, thì mà create name rồi click lại mẹ, download cho lại mẹ. Bên point bây giờ final lâu lâu mình enable editing có mình đi lưu nó data đi chụp beta tuy ạ mà kia đấy rồi number 2 bà lâu mình create a name range Monday for the V101 through V109 V101 and 109 thì nha phía cell C4 and C12 အဲ့ဒါကို Monday ဆိုပြီးနာမည်ပေးခိုင်းလိုက်ဖြစ်တယ်ဒီလို cell တွေကပ်ရည်လေးရှိနေတယ်ဆိုရင်အဲ့လို cell တွေအများကြီးကိုခြုံပြီးတော့ cell range လို့ခေါ်ပါတယ်သူကို Monday လို့နာမည်ပေးအောင်ပြီးရင် enter နေလိုက်နော်အဲ့တော့ဒီ cell C4 and C12 ကနော်သူကို Monday လို့နာမည်ပေးလိုက်ပြီးဖြစ်တယ် đi được cũng mà bỏ nó đi được cũng trên lại cái này nó là Monday rồi là mà bỏ u đó đó là C4 này C2 của sẽ lại lập lại thì nó thì bài này cũng chọn cái đó là Monday lập lại thay lại rồi mà Monday rồi biến bỏ lại đó vì edit the Monday name range to include V 110 đó V 110 là đó, nó cứ lo sẽ V110 là Monday số là name range thêm mà ba thì với anh nam mẹ thêm mà, nó V109 thì với ba thì vậy, rồi tôi đặt lại vào thẻ bì ba số đó, rồi làm lấy, tôi đặt lại vào click rồi à, bì lô xin đi thêm mà ba xí lấy name range số đó, nó bị formula thêm mà name manager, name manager cứ click lại mà xuống, tôi cũng đã biết ra đấy Monday cái thằng machine này, tại vì Monday cái V110 mà bảo đấy, tôi cứ thay thế trên này, thay thế nào về phía phía, tôi cứ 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 biến bị phía phía lại trên nào về phía phía, tôi đi hành lý lục lục vậy đấy, edit cái toa này mà, à vì name cái thằng Monday về, bây giờ làm logo cứ refers to bao giờ nhớ nào lấy Monday cả cái tao vừa rồi được lục phim ở đây này bị thì anh ấy đi thì nó có áo sơ ngang hà lấy bao lâu lại mới biến đại lấy biến click ok lên này lại do nó bị đọt close này lại thì có Monday cả thì áo sơ ngang hà bà đó vậy đó áo sơ ngang hà bà click lại mà Monday bỏ làm áo sơ ngang mà bà phải click lại thì mà Monday luôn mới biết rồi đó now go select cell B4 to H13 and create name range now be B4 and H13 so dale no to go ma now name range to go ro nene le no miao lúc khai này ní phía đấy, khai này cô na lúc đấy ní này lấy giả đấy, tại mà cô na lúc đấy ní này rồi được khui chuyện lại là bao nhiêu đó, bây giờ được khui chuyện lại là mấy D anh ấy D T go V101 lần nào mấy B, D anh ấy D T go V102 lần nào mấy B sao cái nó, cô vào đó alo, đó để cho anh chuyện lâu mấy sao cô, nào bà lúc khai này, create name create names no? From selection so that maybe the left column no aku select lut tha de ha de ma tu ye row ye kaung sin v101 v102 sa pyin a de ko name phit pyaung lai me no aero select lut pi lo okay nei la de ke lo mya v go monday tuesday a ra ko di row ye column ye no name phi cell range name phi page chain là the top row ကို ယူ ပေါ့ เนาะ အခု ကတော့ မဟုတ် ဘူး v နဲ့ စ တဲ့ ဟာ တွေ ကို name ဖြစ် ပြောင်း ချင် တယ် okay ပဲ နေလိုက် ပြီးသွားပြီ ဖြစ် တယ် ပြီး ရ ကြည့် ကြည့် အောင်
ဒီမှာနော်ဒီကနေဒီအထိဆက်လက်လုပ်လိုက် V101 ဒီကနေဒီအထိဆက်လက်လုပ်လိုက် V109 နော်ဆိုပြီးတော့နာမည်ပြီးလိုက်ပြီဖြစ်တယ်သူမြင်မြန်ဆန်ဆန်နဲ့လုပ်ပေးလို့ရနော်နောက်တစ်ခုဘာလုပ်ခိုင်းလဲ number 4 delete the monday name range ဆိုတော့ငါဒီကနေဒီအထိဆိုရင် monday နော်ဒီနာမည်ကိုမလိုတော့ဘူးဖြစ်ဖြစ်ပါဆိုတော့ name range channel တွားမယ်မမန်ဒီဆိုတဲ့ name ကို select လုပ်ပြီးတော့ delete ပဲ click လိုက်။ထိချတာလား? Yes, okay. အဲ့ဒါဖြတ်ပေးလိုက်ပြီဖြစ်တယ်။နောက်တစ်ခုကိုသွားမယ်။ Create formulas to calculate values. အဘီ build formulas ဆိုတဲ့ workbook ကို download လုပ်လိုက်ပြီးဖွင့်လိုက်ရအောင်။မလိုတော့တဲ့ file ကိုပေးလိုက်မယ်။ save လုပ်မယ်။ကောင်းပြီနံပါတ်1ကဘာလို့ခိုင်းလဲ on the summary worksheet in cell F9 summary worksheet ဆိုတဲ့မှာ F9 ဆိုတဲ့ဒီမှာ select လုပ်ပြီးသားပဲ create a formula that displays the value of cell C4 C4 ရဲ့တန်ဖိုးကို C4 ဆိုတော့အနာဒီတန်ဖိုးဖြစ်တဲ့385681385681ရဲ့တန်ဖိုးကိုပြတဲ့ formula ထည့်ပြပါဆိုတော့ဒီတန်ဖိုးနဲ့ဒီတန်ဖိုးကတူနေမှာပေါ့နော်အဲ့တော့ equal ပဲနေလိုက်ပြီးတဲ့ခါမှာ C4 နဲ့တူရဲ့တူတယ်လို့သတ်မှတ်ပေးလိုက်နော် enter နေလိုက်အဲ့ဒါဆိုရင်တစ်ထပ်တည်းပဲဒီမှာပြတဲ့တန်ဖိုးကဒီမှာလည်းပြနေလိမ့်မယ်ဒီကတန်ဖိုးပြောင်းသွားတယ်ဆိုရင်လည်းဒီကလည်းပြောင်းသွားမှာဖြစ်တယ်နော်တချို့နေရာတွေမှာအဲ့လိုရိုးရိုးလေးပဲ equal ပါပါပါနော်ဆိုရင်ဒီဘက်ကပြတဲ့အတိုင်းဒီဘက်မှာလည်းပြပေးမယ်နံပါတ်1 edit the formula in cell F9 ဒီက F4 နဲ့တူတဲ့တန်ဖိုးကိုမလုပ်တော့ဘူးနော်အဲ့တော့ cell F9 မှာ formula ကိုပြင်ပေးပါဒီခါပါကိုလုပ်မှာလဲ sum function ကိုသုံးမယ် C3 ကနေ C8C3 ကနေ C8 ကိုပေါင်းတဲ့တန်ဖိုးကိုပြခိုင်းတော့နော်အဲ့တော့ရှိထားတဲ့ဟောဖြတ်လိုက်မယ် equal ပြီးတော့ sum ပြင်ကွင်းစားဘာလို့မှလဲဒီကနေဒီအထိကို select လုပ်ပြလိုက်နော်ဒါမှမဟုတ်ဘာကို keyboard ကနေ C3 အဆက်20 C8 ဆိုပြီးတော့နော်အဲ့လိုရိုက်ထည့်လိုက်ရတော့ပြီးတော့ enter နေလိုက်ဒီခေါက် total ဆိုတဲ့အတိုင်းပေါ့နော်ဒီက expense တွေအားလုံးကိုသူပေါင်းပေးလိုက်ပြီဖြစ်တယ်နောက်တစ်ခု F10 create a formula that finds the total expenses for desktop software and server software F10 ကတော့ software total ဆိုတော့ဒီမှာ software ရဲ့ expense တွေပဲသူလိုချင်တဲ့အတွက်ဒီမှာ software နှစ်ခုရှိတယ် desktop software နဲ့ server software အဲ့တန်ဖိုးနှစ်ခုကိုပဲသူပေါင်းပြီးတော့ရလာတဲ့တန်ဖိုးဒီမှာပြနော်အဲ့တော့ detail click equal sum ကိုပေါင်းမှာပါနဲ့ပါပဲလေဒါနဲ့ဒါပဲဆိုတော့ဒီနှစ်ခုကို select လုပ်ပေးလိုက်ပြီးတော့ enter နဲ့လိုက်ဟာ ओके အဲ့ဆိုရင်တော့ဒီ file ကိုသွားရအောင် John Label Worksheet ကိုသွားရအောင် in cell F13 ဆိုတော့ F13 အပေါ်မှာလေဒီမှာဖြစ်ပါတယ် create a sum formula that finds the total values in the June summary ဟာဒီသူကိုဘာလို့မလဲ June summary ရဲ့ labor expense နော် June summary tables ဒီ table နာမည်ရပါလေ June summary ဟုတ်ပြီနော် June summary table ဆိုတာကိုပဲပြောတာဖြစ်တယ်ဟာလာဒီမှာ June summary ဆိုတဲ့နာမည်လေး table name မှာတွေ့ရမယ်အဲ့တော့သူကဒီ labor expense ကိုပဲပေါင်းခိုင်းတာဖြစ်တယ်အဲ့တော့သူဘာလုပ်မလဲ equal sum ဝင်စားဒီကနေဒီအထိနော်ဒါတွေအားလုံးကlabor expense ဖြစ်တယ်ပြီးတဲ့ခါမှာ enter နေလိုက်ဒီတန်ဖိုးလေးရလာမှာဖြစ်တယ်နော်အဲ့တော့အရှင်းပြပါတယ်
ဒါလည်းပြီးသွားပြီ save ပြီးတော့ close လုပ်လိုက်နော် control w နဲ့လည်းရတယ် summarize data that meet specific condition create conditional formulas တဲ့နော် conditional formula ကို create လုပ်ပါဆိုတော့ download လုပ်လိုက်ပြီးဖွင့်လိုက်ရအောင်ဟုတ်ပြီဒါလည်းရလာတယ် number 1 in cell g3Create if formula that tests whether the value in F3 is greater than or equal to 3500. G3 ကို click မယ်။အဲပြီးလို့ရှိရင် if ဆိုတဲ့ function ကိုသုံးပြီးတော့ formula တစ်ခုဖြန့်တီးပေးရမယ်။ဒီ expense တန်ဖိုးက3500ထက်ကြီးသလား3500နဲ့ကြီးမယ်ဆိုရင်ပါလို့မလဲသူကို request discount တို့နော်ပြခိုင်းမယ်3500ထက်နည်းနေမယ်ဆိုရင်တော့ no discount available ဆိုရဲစာသားလေးပြခိုင်းမယ်နော်ဒီ function ကနည်းနည်းအဆင်မြင်ပါတယ်အဲ့တော့ဘာဖြစ်ဖြစ် if ဆိုရဲ function လေးဖြစ်တယ်နော်ပြီးရောက်ခါမှာ queen sa logical test ဆိုတော့ဒီအရှိအတန်ဘူးနော် F3 က3500ထက်ကြီးသလား3500နော်အဲ့ဒါက logical test ပြီးရင် comma လေးမမေ့ပါနဲ့အဲ value if true တဲ့နော်တကယ်လို့3500ထက်ကြီးတယ်ဆိုတာမှန်ခဲ့ရင်ဘာလဲ discount request and ဒီဟာတွေကိုဒီ quotation တဲ့ထည့်ရပါတယ်နော်ပြီးရင် commaတကယ်လို့3500ထက်နည်းနေရင်တော့ no discount available ဒါလည်း quotation ထဲမှာထည့်မယ်ပြီးရင် queen page ပြီး enter အဲဒီမှာတို့ဘာတွေ့ရလဲဒီ4000က3500ထက်များနေတဲ့အတွက်နော် request discount ဆိုရကဲဒါကိုတို့အောက်ကဟာတွေကိုတစ်ခုချင်းရိုက်နေစရာမလိုပဲနဲ့ဒီတိုင်းဆွဲလိုက်အဲ့တချို့ဟာတွေက no discount available no discount available စာပြင်ပြနေနေမယ်ခုနတို့ပြောတဲ့အတိုင်းဆိုရင်ဘာဖြစ်လို့ no discount available ပြရသလဲ3500အောက်ဖြစ်နေလို့နော်အဲ့ဆိုရင်ဟုတ်မဟုတ်တစ်ချက်ပြန်စစ်လိုက်ဒါ3500အောက်ဖြစ်လို့ no discount available ပြောတာလားဟုတ်တယ်နော်အဘီအဲ့တော့နံပါတ်2က copy the formula from cell G3 to range G4 toG14 ဒါတို့လုတ်ပြီးတော့နော်ပြန်ဖြတ်ပြီးတော့ပြန်လုတ်ပြမယ်ဘယ်လိုလုတ်လိုက်သလဲဒါ copy လုတ်ပါဆိုတော့တို့ဒီဟာလေးပဲဆွဲပြလိုက်တယ်နော်တခြားနည်းလည်းရှိပါလေဒါမဲ့အခုလောလောဆယ်ဒီတိုင်းပဲအဲ့ဒီပဲတော့အောင် in cell i3 create a formula that finds the average cost of all expenses i3 ဆိုတာနော်အဲသူက average cost ကိုရှာခိုင်းတယ်Where the type columns contain the value box. Now, if you tell me box, you can see the box. You can see the box. You can see the expand. You can see the box. You can see the box. You can see the box. You can see the envelope. You can see the box. And our function is GR.Create a formula that finds the average cost of all expenses. Equal average. Piro bayani bayati le. Diyani diti sila lo pila. Piyin. Tato tamo yama. Le chak tito nya ni tato ma ngah.ဒါပဲမဲ့တကယ်လို့အောက်မှာ box လေးရှိခဲ့မယ်ဆိုရင်တော့ဒါကတော့နည်းနည်းဒီ formula သုံးမယ်ဆိုရင်တိတ်အဆင်ပြေချင်မှပြေတော့မယ်နော်အဲ့တော့တို့ average if ဆိုတဲ့ဟာလေးသုံးကြည့်အောင်နော် average if range ဘာမှလဲဒီကနေဒီအထိနော် sorry ဒီကနေဒီအထိလောက်ပြလိုက်မယ်ပြီးရင် comma range criteria ဘာလဲbox လို့ထည့်ပြအောင်
ပြီး average ရှာမဲ့တန်ဖိုးကတော့ပါလေဒီရလေးဟုတ်ပြီးတော့ enter လိုက်ပြလိုက်အဲ့တော့ဘာဖြစ်သွားလဲခုနအတိုင်းဖြစ်သွားတယ် 46102.5 နော်အဲ့ဒါဆိုရင်အောက်ကဟာ box လို့တခုပြောင်းကြည့်လိုက်နော်သူ့တန်ဖိုးကလည်းဒီအတံပေါ်သူ့ဘာသူပြောင်းရတယ်နော်သူဘာမှဒီဘက်ကဘာမှထပ်ပြင်စရာမလိုတော့သူ့ကို envelope ပဲပြန်ထားလိုက်ဒီအတံပေါ်လည်းပြန်ပြီးနှုတ်ပေးလိုက်တယ်နော် average if ဆိုတဲ့ function ဖြစ်ပါတယ်နောက်တစ်ခု install i6 ဆိုတာဖြစ်တယ် create a formula that finds the sum of all expenses in cell f3 to f14F3 ကနေ F14 ထိတယ်နော်ဒီဟာတံမိုးတွေထည့်ရမှာပါရှာမလဲ envelope ဆိုတဲ့ဟာပြီးတော့ destination က international ဖြစ်ရမယ်နော်အဲ့တော့အခြေအနေကတစ်ခု envelope လည်းဖြစ်ရမယ် international လည်းဖြစ်ရမယ်ဆိုတဲ့တံမိုးဆိုတော့ဒီ3ခုပဲရှိမယ်နော်ဒီ3ခုကိုပေါင်းပေးရမှာဖြစ်တယ်ဒါပေမဲ့သူမျက်စိနဲ့ဒီလိုလိုက်ရှာပြီးတော့မှဘယ်ဟာပါတယ်လဲဆိုတော့ကြည့်မဲ့အစားတို့formula နဲ့တခါလေးနှုတ်ပေးလို့ရတယ်เนาะအဲ့တော့ sum ဆိုတော့ပေါင်းပေးရမယ်เนาะဒါပေမဲ့သူ့ရဲ့အခြေအနေနဲ့ပြည့်မီတဲ့ဟာပဲပေါင်းပေးရမယ်เนาะအဲ့တော့သူ equal ကိုနှိပ်လိုက်မယ် sum if ဒီမှာ sum if ကနှစ်ခုရှိနေတယ်ဒီခုအခြေအနေကနှစ်ခုဖြစ်နေတဲ့အတွက်เนาะ envelope နဲ့ international ဆိုတော့ sum ifs s ပါရဟာလေးเนาะ sum range ကဒီတရားနေဒီထိလောက်ပေးလိုက်မယ်နော်ဒီ types တွေအားလုံးပါမယ် size ကတော့ကြားထဲမှာဆိုတော့ပါပါတယ် destination ပါမယ် expand ပါပြီး comma လေးထည့်ပေးပါ criteria range 1နော် criteria range 1ဆိုတော့ဒီ envelope ရှိတဲ့အကန့်လေးနော်အားလေး cell လောက်ပေးလိုက်တယ်ပြီးတော့ comma နေမယ် criteria ပါလေENVELOPE envelope နော်ပြီးတော့ comma နေမယ် criteria to destination နော် destination အားလုံး cell လောက်ပေးလိုက်ပြီးတော့ comma ခမ်းမယ်ပြီးတော့ international နော်ပြီးတဲ့ comma ကွင်းပေးမယ်နော် enter နေလိုက်အခုကြည့်ရတာဒီမှာနည်းနည်းခက်ခဲရှိနေတယ် envelope ခက်ခဲလေးနည်းနည်းရှိနေတယ်ဟုတ်ပြီဒီမှာ equal နော် equal လေးထည့်ပေးအောင် international မှာလည်း equal ထည့်ပေးအောင်ဒါလည်းမရသေးဘူး c ဟုတ်ပြီအဲ့တော့ပြန်ကြည့်အောင်နော်ပြောင်းကြည့်အောင်အစနဲ့ပြန်လုပ်မယ် sum ifs sum range ဟုတ်ပြီဒီမှာ sum range မှာမှာသွားဖြစ်နေတယ်နော် sum range ကတရားနေဒီတိနော်ဟုတ်ပြီပြီးတဲ့အခါမှာ criteria ကတော့ခုနအတိုင်းပဲပြီးတဲ့အခါမှာcriteria 1 ga envelope criteria range 2 ga da international okay ဒီလိုပေါ်နေတယ်နော်အဲ့တော့ဒီကောင်ကိုဒီလိုလေးပြန်ထည့်ပေးအောင်ဟုတ်ပြီရပါပြီနော်အဲ့တော့ဒီကားလေးကျတော့ตัวเนเน่เล่มามาแล้วเนี่ยเนาะ sum ifs ปอมตันโมริရှိတဲ့ဟာကိုเนาะအရင် select လုပ်ပေးတယ် f3 ကနေ f14 c3 ကနေ c14 ပြီးွားတဲ့အခါမှာเนาะဒီကတော့တွေ့တဲ့အတိုင်းပါเนาะ f3 ကနေ f14 ဒါပอมตันโมริပြီး envelope ဆိုတဲ့စလုံးကိုရှာခိုင်းတဲ့အကန့်ကတော့ C3 ကနေ C14 international ဆိုတော့စလုံးပါတဲ့ဟာကိုလိုက်ရှာတော့ E3 to E14 ဟုတ်လားလို့နားလည်လို့ရပါတယ်
ကောင်းပြီတို့အခု open create conditioner ပြီးသွားပြီနော်ပြီးသွားပြီဆိုတော့ကုန်သွားပြီဒီချက်ပြန်ကြည့်မယ်ပြီးသွားပြီโอเคအဲ့ဆိုတော့ဒါလေး save လိုက်မယ်ပြီးတော့ close လိုက်မယ် now တခု set iterative calculation options and enable or disable automatic calculation set iterative option ဆိုတော့ဖိုင်ကိုဒေါင်းလုဒ်လုပ်မယ်ဖွင့်လိုက်မယ် on the formula tabs in the calculation group click the calculation option button then click manual formula tab ထဲမှာ formula tab ထဲမှာ calculation group ထဲမှာ calculation option ကိုတွားပြီးတော့ manual လို့ click လိုက်ပါIn cell B6, enter the formula B7 to B9. Abhi ma B7 and B9 go myaut de formula le thae me equal B7 into B9. ပြီးတော့ enter နေလိုက်မယ်နော်ဒီမှာတန်ဖိုးတစ်ခုရပါမယ်1600ဆိုပြီးတော့နော်ဒီမှာကတော့ပြောထားတယ်ဒီတန်ဖိုးကမှားတယ်တဲ့ဘာဖြစ်လို့လဲနော် incentive value က net saving value နဲ့တူရမယ်နော်အဲ့တော့ F9 ကိုနှိပ်ပြီးတော့Now recalculate the workbook and read the message box. Now F9 recalculate ဆိုတော့ဒီမှာကတော့ F9 ကိုနေရင်တို့ကဒီ Now record လုပ်တဲ့ function ကိုသုံးထားတဲ့အတွက် F9 နေရင်တို့ကအသိအဆင်မပြေဘူး။ No. နော်အသိအဆင်မပြေဘူး။အဲ့တော့ failure ထောက်ရုံနဲ့။ No. အသိအဆင်မပြေဆိုတော့အဲ့ဒါလုပ်လို့မရဘူးနော်။record လုပ်တဲ့ software ကိုပိတ်ထားမှရမှာဖြစ်တယ်အဲ့တော့ဘာဖြစ်ဖြစ်လို့ဆက်သွားလိုက်မယ် number 5 use option in the excel option dialog box to enable okay option dialog box file ကိုသွားမယ် more ကိုသွားပြီးတော့ option dialog box သွားမယ်ဒီမှာ formula tab မှာနော် enable iterative calculation ဒါလေး tick လုပ်ထားနော်ဆိုတော့ manual တို့automatic တို့ဒီကနေလုပ်လို့ရတယ်လို့နော်ဒီကနေလုပ်လို့ရတယ်လို့ဒီထဲမှာလည်းသူပြောင်းလို့ရတယ်ဆိုတော့ဒါလေးလုပ်ထားခိုင်းနေလုပ်ပြီးသားဖြစ်နေတယ်နော်မလုပ်သေးခင်ကတော့တန်ဖိုးတစ်မျိုးဖြစ်မယ်နော်မလုပ်သေးခင်ကဒီတန်ဖိုးကတစ်မျိုးဖြစ်မယ်အခုအဲ့လိုလဲလုပ်ပြီးလိုက်ရောတန်ဖိုးကတစ်မျိုးဖြစ်နေတယ်နော်Okay. Close the app zero option. Change the workbook. And ပြီးလို့ရှိရင်ခုန calculation ကို automatic ပြောင်းပေးပါဆိုတော့ automatic လည်းပြောင်းလိုက်ရောဒီမှာတန်ဖိုးကတစ်မျိုးဖြစ်သွားနော် Use array formula ဆိုတဲ့အပိုင်းကိုတို့လုပ်ရအောင်နော်အဲ့တော့ for ကပါလဲ create array formulas ဆိုတဲ့ဖိုင်လေးဒေါင်းလုဒ်လုပ်လိုက်မယ်ပြီးတော့အဘိတို့လောက်ချာရှိရလို့create arrays formula few worksheet c 11 F11 fewer worksheets are da C11 to F11 no အဲ့ဒါကို select လုပ်ပါဆိုတော့ select လုပ်ပြလိုက်ပြီးလုပ်ထားလိုက်ပြီးပြီးတဲ့ခါမှာ array formula ကိုထည့်အောင်သူကဘာလုပ်မလဲ C3 အမြောက် C9 to F9
ဆိုပြီးတော့ရိုက်ထည့်ပေးအောင် equal c3 ရပါလဲ130ခန့်တော့เนาะ c3 into c9 to f9 เนาะဟိုဒီမှာ array formula ဖြစ်တဲ့အတွက်သူ shape ရshape control and enter နေကြအောင်နော်အဲ့တဲ့ shape control and enter နေလိုက်တော့ဒီသူဆက်လက်လုပ်ထားတဲ့အကွက်တိုင်းမှာနော်သူကတံပိုးဝင်သွားပြီဖြစ်တယ်နော်ဟာပြီပြီးလို့ရှိရင်သူကဘာဖြစ်သွားလဲဒီမှာနည်းနည်းမှားနေတယ်တဲ့နော်အဲ့တော့အဲ့ဒီc9 ကနေ f9 စာကို c10 ကနေ f10 ပြန်ပြောင်းချင်တယ်နော်အဲ့တော့ခုနအတိုင်းပြန်လုပ်ကြည့်အောင် c9 ကနေ f9 အစာကို c10 f10 လို့လုပ်ပြအောင်နော်ပြီးသွားတဲ့အခါမှာ shift ရ control ရ enter ရနော်အဲ့ဆိုရင်တန်ဖိုးတွေပြောင်းသွားပြီ formula လည်းပြောင်းသွားပြီဖြစ်တယ်နော်ဒါ array formula ဖြစ်တယ်အဲ့အတွက်ကြောင့်လေ formula ကပုံစံလေးနည်းနည်းကွဲတယ်နော်ပုံစံလေးနည်းနည်းကွဲတာဖြစ်တယ်မကွင်းနေနော်လက်အတွန့်ကွင်းနေတွေ့ရမှာဖြစ်တယ်နော်ပြီးရင် display the volume worksheet volume worksheet ကိုပြပြပါပြီးရင် select d4 to d7 d4 နဲ့ d7 ကို select လုပ် formula ပါလေ array formula ပဲ b4to b7 equal b4 to b7 အမြောက်ပြီးတော့ c4 to c7 နော် array formula ဖြစ်တယ်အဲ့အတွက်ကြောင့် shift ရ control ရ enter usual formula ဆိုရင်တော့ enter ပဲနော်ဒီမှာတန်ဖိုးတွေဝင်လာပြီဖြစ်တယ်ဟုတ်ပြီဒီ array formula အကန့်ကအဲ့လောက်ပဲဖြစ်ပါတယ်